คุณแล้วเลยน้องเพื่อนมาข้างห้องกระด้านเนี่ยโมที่จ่ายแปลนตัวเปียวพิเศษนะพิเศษนี่ครับน้องเพื่อนก็จะน้องก็รอคุณแล้วเลยพิเศษไม่ไปเช่าละตอนนี้เราอยู่ร้านมาเพื่อไม่ติดเดียวนะแต่ก็รู้ว่าจะน้องเพื่อนนี่เนี่ยการนั้นอะไรสูตรเช่นน้องเพื่อนผมมุดีเพื่อจะกระด้านมันกระด้านก็รอเส้นทางมาที่ก็รอจะน้องเพื่อนมาปูเปียวကောင်းကစားနိုင်အောင်လည်းကျွန်တော်မှလိုအပ်နေတာဒီပေါ့နော်အဆဆအရာပေါ့အစုံကျွန်တော်ဟို teacher training plan ကြီးဆွဲပြီးတော့ class ကြီးလေ့ကျင့်ဖို့ကျွန်တော်အစီအစဉ်လုပ်တာ one နဲ့ကကျွန်တော်ဒုတိယနဲ့ contract ပေါ့နော်ဟိုကနှစ်ပွဲကျန်သေးတယ်ဟိုလုံးဝ completely change ဖြစ်သွားအောင်ပေါ့နော်ဒီဟိုစိတ်ဓာတ်ပိုင်းဆိုင်ရာရောအာ physical ဘိုင်းဆိုင်ရာရော technical ဘိုင်းဆိုင်ရာ mental ဘိုင်းဆိုင်ရာအစုံပေါ့ကျွန်တော်အတွက်အာဒီဟာကို design member နဲ့အပူလုံးနိုင်အောင်လို့ပေါ့နော်ဟိုဒီဇိုင်းမမနဲ့တေချာ train ပြီးတော့ focus လုပ်ကစားရဲဆိုတာကျွန်တော်အတွေ့အကြုံအများကြီးရတယ်နော်ရှုံးနေပွဲရံနေအားရနေပြီးမှကျွန်တော်ဟိုအကြံဉာဏ်လေးအများကြီးထွက်လာတယ်ဟိုအတွေ့အကြုံလေးအများကြီးရတယ်အဲ့တော့နောက်တစ်ချိန်ပြန်တွေ့တဲ့အခါပွဲတွေမှာအရင်ပုံစံနဲ့ပြန်မလုပ်တော့ဘူးနော်အဲ့ဒါတော့ချိန်တည်ရောကျွန်တော်ဟိုအရင်ဒီပွဲအတွက်အရင်ပေးဆက်ခဲ့တယ်အာရုံစိုက်ခဲ့တယ်ဒါပေမဲ့ကျွန်တော်ရှုံးသွားတဲ့အခါမှာပေါ့နော်နောက်ဆုံးပွဲမှာကျွန်တော်ရှင်းသွားတဲ့အခါမှာကျွန်တော်ရဲ့ပေးဆက်မှုကျွန်တော်ရဲ့ကြိုးစားထုတ်မှုကအများကြီးလူသိရဆုံးကျွန်တော်သိသွားတယ်အဲ့အတွက်ကျွန်တော်ဒီထက်ပိုပြီးတော့အားကိုးပို့လို့ဖို့အစီအစဉ်နဲ့ဆွဲထားပါတယ်ကျွန်တော်မှာအားနည်းတယ်ဆိုတာတွေကတော့ပြင်လို့ရတယ်ရှိလို့ပြင်လို့မရတယ်ရှိပါတော့ဒါပေမဲ့အာမဖြစ်နိုင်ဆိုတာလည်းမရှိဘူးဟိုကိုလို့ရင်အဓိကစိတ်နဲ့ဒီပေါ့နော်ဒီဇိုင်းမမလို့ပေါ့အရေးကြီးအောင်ပေါ့နော်ကျွန်တော်အရာတွေကကျွန်တော်တို့ no excuse ပေါ့အဲ့တော့ကျွန်တော်နောက်တစ်ချိန်နောက်ပွဲတွေမှာပြန်တွေ့လို့ရှိရင်တော့ဟိုလုံးဝပြောနေလို့ဟိုမပြောတဲ့အလုံးနဲ့တက်တည်ပြပြီးတော့တီချာလေးအဲပူကောင်းအောင်လောက်သွားမယ်ဆိုပြီးတော့ဆုံးဖြတ်တာလေအဲ့အတွက်နောက်ချိန်ကာလတစ်ခုကြာသွားလို့ရှိရင်အားလုံးပုံစံအစ်စ်နဲ့ပြန်ရအောင်